မင်္ဂလာနဲ့စနေသားမှကြိုလိုက်ပါတယ်ဒီနေ့ရေမွေးသက်6မျိုးရဲ့ unboxing လုပ်လိုက်အောင် Let's get down to this ပြီးတော့ကျွန်တော်ကရေမွေးအစ်စ်တွေအမြန်လို့လို့ရှားလေးရှိရပါတော့အများသောအဖြစ်ကကျွန်တော်လက်ဆောင်ရရလည်းရှိရယ်ကိုယ်တိုင်ဝယ်တာလည်းရှိရယ်နောက်ပြီးတော့တငယ်ချင်းတွေနဲ့လဲတာလည်းရှိရယ်နောက်မှတငယ်ချင်းတယောက်ကဝယ်ခိုင်းလို့ကျွန်တော်ဝယ်ပြီးတော့အဲ့ဒီအနံ့ကို review လုပ်ခွင့်ရရလည်းရှိရယ်ပေါ့နော်အဲ့တော့ဒီတိုင်းမှာကျွန်တော်နောက်ဆုံးဝယ်တာတဲ့ရှိမွေးတွေပေါ့နော်6မျိုးရှိရယ်အဲ့ဒီအကြောင်းလေးပြောပြမယ်ပထမဆုံးတစ်မျိုးနဲ့စရမယ်ဆိုလို့ရှိရင်ကျွန်တော်လက်ဆောင်ရတဲ့ရှိမွေးအဲ့ဒါက Frederick Mo French Lover အဲ့တော့ဒီမွေးက okay အဖွင့်မှာအိုးသူအရင် vegetable ဆန်တယ်ပေါ့နော်အရင် vegetable ဆန်တယ်ဆိုတော့ဒီ hindi hin ရွက်တွေလို့ပုံစံမျိုးအနံ့အောင်မနောက်ဆုံးya vetiver base เนี่ยအရင် green ဖြစ်တယ်ကိုယ်ကကိုက green ဖြစ်တဲ့အနံ့နေကိုကြိုက်တယ်ကိုက vetiver ကိုကြိုက်တယ်အရင် dry ဖြစ်ပြီးအရင် fresh clean green vetiver မျိုးကိုကြိုက်တယ်ဆိုလို့ရှိရင်ဒီမွေးရမိုက်လိမ့်မယ်ဒီကောင်က Frederick Moore ရဲ့ French Lover ဒါကကျွန်တော်ဟိုတာတယောက်ပေါ့နော်အရင်ခင်တဲ့တငယ်ချင်းတယောက်ကလက်ဆောင်ပေးတာ French Lover ဟုတ်ပြီဒီရတစ်ခုကျွန်တော်ပြောပြမယ့်ရေမွေးရ Patchari Cartier Parfum ဒါက group ရဲ့တငယ်ချင်းတယောက်သူဝယ်ခိုင်းတာပေါ့နော်ကျွန်တော်ဒီမွေးအကြောင်းကိုစပြောတဲ့အခါမှာသူကဒီမွေးလေးသူလိုချင်တယ်ကျွန်တော်ပေါ်ဝယ်ခါမှာပလင်းကတပလင်းပဲရှိရယ်ကျွန်တော်ဝယ်ဖို့အတွက်ညော်ညော်လက်နာပါဘောနော်ကျွန်တော်ဝယ်မယ်ဆိုပြီးတော့သွားတာဒါပေမဲ့ပလင်းကတပလင်းရှိရောကျွန်တော်မဝယ်သေးပဲနဲ့သူ့ကိုအရင်ဆုံးဝယ်ပေးလိုက်တာတော်တော်လေးတန်တယ်ဒီကောင်က official retail ကျွန်တော်ထင်ဒေါ်လာ200နီးပါးရှိရယ်ဒါပေမဲ့ဒါက100အောက်မှာကျွန်တော်ရလိုက်တာဘောနော်အရန်လှရရေးမွေးဒီကောင်ကတကယ်တမ်းဆိုတော့ amber fuji ပေါ့နည်းနည်းလေး gentleman ဆန်ပြီးတော့ amber base နဲ့ lebanon ပြန်တရမှာ licorice အနံ့ပါတယ်ပေါ့တကယ်ပူစီဖြစ်တဲ့အနံ့မျိုးနဲ့အရင်ငိမ့်တဲ့အနံ့မွေးရသီလိုဆောင်းရသီလိုနဲ့လိုက်တယ်ဒါပေမဲ့အခုမှစပြီးတော့ရေမွေးစုတဲ့လူတွေကြာလို့ရှိရင်ဒီမွေးကအကြိုက်တွေ့အောင်မဟုတ်ဘူးဒါပေမဲ့ရေမွေးစုတာကြာနေပြီတကယ်ဟိုမှာအရင်နွေးထွေးတဲ့အနံ့မျိုးတွေကြိုက်တာဆိုလို့ရှိရင်ဒီမွေးရောဦး this smells so good ဒီတော့ဒီက original Patchari Cartier ကို original Patchari Cartier ကလုံးဝ fuji ပေါ့နော်လုံးဝ classic fuji နဲ့ဒီကောင်က original Patchari Cartier ကိုမှသူက licorice ပုံစံမျိုး direction ဘက်သွားလိုက်တာနောက်ပြီးတော့အရန်ကိုနွေးထွေးသွားတယ်ပို့ပြီးတော့နွေးထွေးသွားတယ်ပေါ့နော် amber အနံ့လည်းနည်းနည်းပို့ပြင်းလာတယ်ဒါက Patchari Cartier Parfum ရောနောက်တစ်ခုကျွန်တော်ပြောပြမယ့်ရေမွေးက Van Cleef & Arpels Rose Rouge ဒီကလည်းတကယ်ချင်းတယောက်မှားတာပဲကျွန်တော်ပလင်မဟုတ်ဘူးပေါ့နော်သူ့ကိုကျွန်တော်ပို့ပေးရမှာဒါပေမဲ့သူကမှားတာကြာလာပြီဒီမွေးကိုလိုချင်တယ်ကျွန်တော်ကလည်းအော်ရတယ်ဒီတစ်ခါလေးတော့ tester ပေါ်တယ်ပေါ့နော်ဒီက tester ရလိုက်တာအရန်တန်တယ်ဒီကောင်က official retail ကကျွန်တော်တင်200နဲ့300ကြားမှာရှိရပါတော့ဒီကောင်ကတော့100ဆုံးဆုံးလေးနဲ့ကျွန်တော်ရတာအရန်ရန်လှတဲ့ rose ရေမွေးပေါ့ကျွန်တော်ကိုယ်တိုင်လည်းကြိုက်တယ်ဒါပေမဲ့အခုနဲ့ပြောရသလိုတစ်လုံးပဲတွေ့ရသလိုရှင်ကျွန်တော်ကသူများကိုအရင်ပေးလိုက်တာပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်ကနောက်ပေါ်လာတဲ့အချိန်အချိန်မေးပြန်ဝယ်လို့ရတယ်သူတို့ကကြတော့အခုငွေဈေးနဲ့အဆင်ပြေရပေါ့နော်အရန်ငွေဈေးမတက်တဲ့အချိန်ကြာလို့ရှင်သူတို့အရင်ဆုံးပေးဝယ်လိုက်တာဒါက Van Cleef & Arpels Rose Rouge ဒီကောင်က rose fruity ဖြစ်တဲ့ rose ကိုမှနောက်ဆုံးပဲမှာကကောနဲ့ပချူလီနဲ့တိမ်သွားအဲ့တော့ rose နဲ့ chocolate အတွဲပေါ့နော်အရင်ဆက်စီဖြစ်ပြီးတော့အရင်ညိမ့်တယ်ယောက်ျားလေး main clip မျိုးတုံးနေရတယ်နော်မှားတဲ့လူကလည်း main clip ပဲတော်တော်လေးကျွန်တော်ခင်တယ်ပေါ့နော်ကျွန်တော်တော်တော်လေးခင်တဲ့တငယ်ချင်းတယောက်ပါသူကရန်ကုန်ကနေမှာတာဒါက Van Cleef & Arpels Rose Rouge bromide တည်းမျိုးကျွန်တော်လည်းနောက်ပိုင်းနောက်ထပ် tester နောက်တစ်လုံးရလို့ချင်းကျွန်တော်လည်းဝယ်အောင်မယ်ပေါ့နော်ဒါက rose rouge နောက်တစ်မျိုးရေမွေးရကျွန်တော်စမ်းပြရနဲ့ဖတ်ခနဲ့ဝယ်လိုက်တဲ့ရေမွေးနေရှာနေ100 silent way x ပြီးတော့ဒီကောင်က 100 silent way ဒီနောက်က 10 year anniversary မှာထွက်လာတာပေါ့နော်ဒီတော့ပလင်းနေတာလည်းမိုက်တယ်ဒီရှေ့မှာ x ပုံစံလေးอ่ะအရန်လှတယ်ဒီကောင်က 100 silent way ထပ်ပချူလီနဲ့လဲတာပို့ပါတယ်အဲ့တော့ယောက်ျားလေးသုံးလို့ပို့ပြီးတော့အဆင်ပြေ 100 silent way ကတော့နည်းနည်းမဟုတ်တော်တော်ယူမင်းကလေးဆန်တာပါဒါပေမဲ့ဒီကောင်ကတော့ယောက်ျားလေးဆန်တယ်အဲ့လိုပဲဒီ vanilla base အရန် creamy ဖြစ်ပြီးတော့အရန် bakery တဲ့ကိုရောက်သွားတဲ့အနံ့မျိုးပဲဒါပေမဲ့ကြောက်ကြလေးနဲ့သုံးလို့အဆင်ပြေအောင်လို့ပချူလေးနဲ့လဲတာလေးနဲ့ဒီထဲမှာပို့ပါလာတယ်။အရန်လောင်းလက်စနစ်ကောင်းနဲ့အရန်လှတဲ့နဲ့100 silent way x အဲ့တော့ဒီဗီဒီယိုထဲမှာကျွန်တော် unboxing တို့ဒီ blog post တိမ်း blog post တော့မဟုတ်ပဲနဲ့ပေါ့နော်။ဒီတိုင်းကျွန်တော်အခုဝယ်ထားပြီးတော့ကိုယ်တော့ဝယ်ထားပြီးတော့တခြားလူတော့ဝယ်ပေးရပဲဖြစ်ဖြစ်ဝယ်ထားတဲ့ရှင်မွေးတွေအကြောင်းကြည့်နေလူတွေသိအောင်လို့ပြောပြတာ။ဒါက Zara Lash Vetiver ဒီကောင်ကတော်တော်လေးမိုက်တယ်ပေါ့နော်သူက soapy clean ဒီ out of the shower ရေမွေးအနံ့မျိုးပဲဒီကောင်ကပြောမယ်ဆိုလို့ရှင်Roger Elysian မှာ Roger Elysian ပေါ့မှာဒီ LV imagination အဲ့နှစ်ခုပေါင်းတာ longevity ကတော့ of course သူတို့လောက်တော့ပဲကောင်းမယ်ဒီကောင်က $49 ပဲရှိရအဲ့တော့ Zara ရေမွေးတွေကိုတုံးတဲ့အခါမှာများများစုပ်ဖို့လိုတယ်ဒါ honestly ပြောတာတခြားလူတွေက
တခြားရေမွေးတွေပေါ့နော်အရင် base leaf ဖြစ်တဲ့ရေမွေးတွေလို့နှစ်ချက်သုံးချက်လောက်နဲ့မပြီးဘူးအနည်းဆုံးကျွန်တော်ဒီရသလို့ရှိရင်6ချက်က15ချက်အထိဆုတ်ကြတယ်အဲ့ဒါမှပဲ6နာရီ9နာရီလောက်အထိ long lasting ကောင်းတာ first 1 or 2 hour တော့ projection လုပ်တယ်ဒါပေမဲ့ဒီမွေးကဒီမှာလှုပ်ကြည့်ရတဲ့တည်ရအစီပောင်မှုဘယ်လောက်ပဲရှိလဲဆိုတော့သူက EDP လို့ပြောတာပဲမယ်လဲဒါ EDT ပုံစံမျိုးပဲအဲ့တော့များများဆုတ်ဖို့လိုတယ် wow okay သူကဒီရိုးရိုးဘယ်လိုပြောမလဲRoger Elysium ပေါ်မှာ Vetiver နှုတ်ပို့ပါတယ်အဲ့ဒါကိုမှနောက်ဆုံးပိတ်မှာဒီ out of the shower ပေါ့နော် LV imagination နဲ့ out of the shower feel ပုံစံမျိုးနဲ့တင်သွားတာတော်တော်လေးလှရယ်ပေါ့နော်တော်တော်လေးညံ့ညောင်းပြီးတော့nice အဲ့တော့ပူရဲနေပိုင်းနဲ့အဆင်ပြေရဲ့ဒီအသားမှာတော့ long less နှုတ်ပါတော့ကတော့ video ကပေါ့နော်တိတ်ပြီးတော့အရင် beastly performance ပေါ့ဘယ်ဇာရာရေမွေးမှာ beastly performance ပေါ့ဒါပေမဲ့ဒါ EDP concentration နဲ့တော်တော်လေးလှတာဒီကကျွန်တော်တို့တော်တော်လေးကြိုက်တယ်အလုပ်တွေပဲသွားရခါမှာပေါ့နော်အရင်စဉ်းစားစရာမလိုဘူး just grab and go ပဲဟို spray 15 ချက်လောက် spray ပြီးတော့သွားလိုက်အလုပ်ပြန်လိုက်ချင်းအနံ့အကျန်တယ်ဒါက lash ready ပါ okay နောက်ဆုံးရေမွေးကကျွန်တော် amount စင်အောင်မလုပ်ပါသေးဘူးဒါပေမဲ့ဒီအနံ့ဆန်တာပြီးတာ coffee and bank ingenious ginger အဲ့တော့ဒီ video ထဲမှာကျွန်တော် amount စင်လုပ်လိုက်ဒီရေမွေးအနံ့ကကျွန်တော်ဆန်ပြီးရတယ်တော်တော်လေးကြိုက်တယ်ပေါ့နော်ဒါကcoffee and bank เนี่ยมาอะเตถั่วละไอ้ยีมวยโอเค coffee and bank เนี่ยมาอะเตถั่วละไอ้ยีมวย ingenious ginger แล้วดียีมวยน่ะจังซ้ําจี้ปวยอีดาก็bulgari elysium โน roger yeah valentine 1890โนอันนั้นเนี่ยตลอดดูเลยตัวดีแค่มา ginger တော့ปูป่าเลยป่ะเนาะแล้ว ginger ก็Oh nice. Oh my god. အရမ်းမိုက်တယ်အဲ့တော့ Roger Valentine 1890ကိုကြိုက်တယ်ဒါမှမဟုတ်ရှင်ကျွန်တော်တို့ Bulgari Tiger ကိုကြိုက်တယ်ဆိုလို့ရှင်ဒီမွေးကိုကြိုက်လိမ့်မယ်ဒီမွေးကအဲ့နှမျိုးထက်အများကြီးပို့ပြီးဈေးသက်တာတယ်ဒါပေမဲ့ဈေးကတော့အဲ့နှမျိုးရက်သက်တာတယ်ဆိုပေမဲ့လည်းဈေးကတော့ကြီးနေတော့မှာပေါ့နော်ဒီကောင်ကကျွန်တော် scam မလို့ပါလို့လဲတော်တော် long lasting ကောင်တယ်ဒီကောင်ဂျင်ဂျာနဲ့ပါတော့ကျွန်တော်တို့ဘယ်လိုပြောရမလဲမြင်တောင်ပြောရမယ်ဆိုလို့ရှင် okay Bulgari Tiger ကိုရှောက်သီးဆေးပြားနည်းနည်းလေးရှော်လိုက်ရှောက်သီးဆေးပြားအနံ့လေးပေါ့နော်အရန် luxury sand နဲ့ရှောက်သီးဆေးပြားအနံ့နည်းနည်းရှော်လိုက်ရင်ရဒီနဲ့အရန်မိုက်တယ် long lasting ကောင်းတယ်နွေရာဒီနဲ့လိုက်တယ်ပေါ့နော် neighbor တွေနွေရာဒီအရန်ပူတဲ့နေမှာအဆင်ပြေဒါက ingenious ginger by coffee and bank အဲဒီလိုဗီဒီယိုမျိုးလည်းအားလုံးတက်နေသက်လက်မယ်လို့ပြောနေတာကျွန်တော်မှရေမွေးတွေအများကြီးရှိပြီမယ်ရေမွေး review ဒီတမျိုးမျိုး review ကိုလုပ်မယ်ဆိုလို့ရှင်အချိန်နေလို့ရယ် editing နေလို့ရယ်နောက်ပြီးတော့ကျွန်တော်တို့ကနည်းနည်းအလောက်ကခက်ခဲပေါ့နော်ဒါပေမဲ့ဒီလိုမျိုးဆိုလို့ရှင်အဆင်ပြေတို့တချို့လူတွေဝယ်ခိုင်းတဲ့ရေမွေးတွေကလည်းအများကြီးပဲအဲ့လိုဟာတွေကကျွန်တော်တို့ကအခု review လုပ်လိုက်ပါလား review တော့ကျွန်တော်အေးအေးလောက်တာပေါ့လောက်တာပေါ့ဒါပေမဲ့မလုပ်ဖြစ်ဘူးအချိန်မရှိရနဲ့ဒီလိုမျိုးဆိုလို့ရှင်မြန်တယ်ဖတ်ပြောရင်ပြီးပါပြီပေါ့နော်အဲ့တော့ကြည့်နေလူတွေလည်းနည်းနည်းတော့ဘယ်လိုပဲဖြစ်ဖြစ် sample profile လေးကိုခံမှန်းမိမယ်ဆိုလို့ရှင်ကိုတော့လည်းအကျိုးရှိတယ်အဲ့အခုလောလောဆယ်ဘာတွေဝယ်ထားလဲပေါ့နော်ဘာတွေဝယ်ထားလဲဘာတွေကိုစမ်းမိတာလဲဘာတွေဝယ်ဖို့အတွက်စီးရင်ထဲမှာထည့်ရတယ်ဆိုတော့ comment section မှာအသေးပေးအားလုံးပဲ share လိုက်ချမ်းမြေကြပါစေ be safe and have a good sun thank you for watching